free Asia. ဒီနေ့ကျင်းစီစဉ်မှာအောက်ဆီဂျင်ထက်ထဲကိုပိုပြီးလူနာတွေပုံမဲ့ဆောင်ရွက်စွာယူဆိုင်နေရတဲ့အကြောင်းစစ်တပ်ပိုင်တန်တရာဆေးရုံကဝန်ထမ်းတွေကိုဗစ်ကူးစက်ခံနေရပြီးဆေးဝါးကူးတောက်မှုတွေနေရတဲ့အချိန်လေးမြန်မာတို့ရဲ့အကြောင်းကိုတာတူအေရှားတန်းဆောင်ရွက်ရှင်နဲ့ဆက်သွယ်မြန်မြန်ချင်းနဲ့ဆက်မှာအောက်ဆီဂျင်ဝန်ထမ်းကဝင်လူငါဦးအဖက်ခံရတဲ့အကြောင်းတွေပါဝင်ထူးခြားတ